ပဲယူမှလည်းကြီးတရေဘက်နေုံနေုံအဲ့တက်တက်ချင်းတခါလည်းပြောပေးမယ်ခုကတော့အမကိုတရေဘက်ကရှိသေးတယ်ဒါရတော့ဆက်ပြီးဖြစ်ပါလေအေးကျော်တက်မတင်ထားပြီကိုတရေဘက်ထားတယ်ဗျာနော်ကျော်တို့ကျော်တက်မိသွားပြီကျော်နီမထားတဲ့အဇိုက်ဟောင်းပါတယ်ဗျာပိုက်ကောင်းထောက်ပြီးတော့เนาะကျော်ကြာသွားတယ်ဘွဲကြာကျာမာဒီဘွဲအမြတ်ဒီဘွဲမြတ်တယ်ကြာမယ်ဒီဘွဲကဲကျော်တို့ရလာဆိုတော့ညီလေးခဏလေးเนาะမေးပေးမယ်ကောင်းနေဗျာကဲအမှတ်ကတော့ဝမ်းလက်ပါကဲဒီဘက်ကြော်တက်တို့ဘက်က2000ရှိပါတယ်တဲ့မာတင်ထားတယ်အစိုက်ကောင်းတယ်ဗျာနော်ကျွန်တော်တလုံးပဲရှိတယ်လားမနောက်ပါနဲ့လို့ကိုကြောင်းမာတင်ထားတယ်ကိုတရေကောင်းတယ်ဗျာနော်ကျွန်တော်တို့လင်းထက်ရေခဏလေးမရသေးဘူးเนาะအကိုခေါ်ထားပေးတယ်ညီဟိုဘက်ကအကြီးမထွက်သေးလို့ထွက်တာနဲ့အကုန်ပေါင်းယူပေးထားမယ်เนาะကဲပါလာတဲ့ချင်းကိုကိုတရေဒီဘက်ကခံထားတဲ့နေရာမှာလွဲချော်သွားတယ်ဗျာเนาะကဲလက်ဝမ်းပါကိုတရေချပေးလိုက်ပြီကိုเจ้าမာတင်ထားပြီကိုတရေဝေးတယ်ဗျာဝမ်းအော့ဖြစ်သွားပြီဗျာဇာယေ2000လောက်ရှိတယ်အဲခဏလေးပါတဲ့နော်ကျွန်တော်ခဏနေပြန်ကြောင်းကြပေးပါမယ်ကိုเจ้าမာတင်ထားတဲ့ကိုတရေကောင်းနေပြနော်ကျွန်တော်တို့နှစ်ပေစည်းထဲမှာပဲပေါက်ထည့်ထားတာတွေ့ရပါတယ်ကျွန်တော်ညနေဆောင်လို့ရင်ပွဲကောင်းနေထက်ကြည့်အောင်မယ်ဗျာနော်ကိုတရေနဲ့ကိုမင်းသားကြီးနဲ့တွဲပြီးတော့မော်လမြိုင်၃နဲ့ကျွန်တော်တို့ညနေထက်ပြီးတော့ပွဲဖြစ်ထားပါတယ်ညနေဆောင်ကြရင်ကျွန်တော်ညနေစည်းစာအချိန်လေးမှာနော်မိုးချုပ်တာနဲ့ကိုတရေ6ပါလိမ့်မယ်ခင်ဗျာနော်မာတင်ထားပြီကိုเจ้าမိသွားပြီကိုတရေစူးစမ်းထားတယ်ဒါပေမဲ့စူးစမ်းမှုရဲ့ရလက်ဖြေကမလှပခဲ့ဘူးဗျာနော်ပိုက်တိုးသွားပြီဗျကဲအမှတ်ကတော့ကျွန်တော် 1 over ကျော်ရပြီတယ်နော်။နော်ရော။မာတင်ထားပြီ။ကောင်းနေဗျာနော်။ဒီမှာဒီမှာဗလား။ဒီမှာက2000ရှိ။ဟုတ်ကဲ့ယူလိုက်မယ်နော်။လင်းထက်ရေရပြီနော်1000ရပြီ။လင်းထက်2000။ဒီကဟိုကနေ။အော်လင်းထက်1000ပဲဗောစီ1000ပဲ။စောနာလူမှောင်းပါနော်။1000ပါနော်။1000ပဲဟုတ်ဟုတ်။ရပြီရပြီညီလေးကိုအာကွာအစိုက်ဘက်ကဆိုမှားနေတယ်ကိုကြီးသူကလည်းတရေဘက်ကပဲအတူတူဖြစ်နေတယ်ညင်ကြီးမရသေးဘူးမရသေးဘူးဒီမှာဒီဘက်ကဘောစီကလည်းယူဖို့ဆိုကိုကလူမှားသွားတယ်ညီကဟိုဘက်ကမှတ်လို့တို့တို့ဘောစီကဟိုဘက်ကယူမိဝါတာမဟုတ်ဘူးစောနာတောက်လျှောက်တက်တာလေမော်နမြိုင်ကြီးပဲတက်တာလေအဲ့ဒါကြောင့်မှားသွားတယ်အော်ဖြစ်တော့လင်းထက်ကြီးကိုတရေတို့ဘက်ကပဲကြီးရထွက်နေသေးတယ်နော်ခဏလေးစောင့်ပြုံမရသေးဘူး喂喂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 အမကတော့ကျွန်တော် 2-1 ပါကိုတရေဘက်က 5000 နဲ့ခဏလေးပါနော်ကိုတရေဘက်ကပဲလောလောဆယ်ကြီးထွက်နေလို့ပါနော်ဟောအစိုက်ကောင်းပါလေဗျာနော်ပါလာတဲ့ချင်းကိုဆက်ထားတာအမကတော့ 1-2 ပါအေးဟိုရရင်ကိုအတီးပြုတ်ပေးထားမယ်နော်လောလောဆယ်တော့မရသေးလို့ကဲအမကတော့ 1-2 ပဲဗျာ
ကိုတရေချထားပေးပြီကိုကြောင်းမတင်ထားနဲ့ကောင်းပါလေဗျာเนาะကျွန်တော်ဒီပွဲကတော့တကယ်ကိုရင်ခုံတရားတင်ပေါ်လာချိန်ပါခင်ဗျာเนาะဦးစောနန်းကိုတဲ့ညီလေးခဏလေးပါเนาะဘလော့တရားပဇိုက်တို့ဘက်ကជីမထွက်သေးလို့ပါเนาะជីထွက်ရင်ပြောပြပါမယ်ကိုတရေဘက်ကပဲជីရများနေလို့ပါမတင်ထားတဲ့အဇိုက်ကောင်းနေဗျာเนาะကျွန်တော်အမတ်ကတော့ကျွန်တော်1 2ပါအမတ်1 2မှာတော့ကျွန်တော်တို့ဘယ်ဘက်ကရှုံးမယ်နိုင်မယ်ဆိုတော့ရန်ပြူးလို့မရဘူးဗျကိုကြောင်းမာတင်ထားပြီးကိုတရေလိုက်ထိထားတယ်ရထားသေးတယ်ဗျကိုတရေချပေးလိုက်ပြီကျော်သက်မာတင်ထားတယ်ကိုတရေလိုက်ထိတယ်ပါသွားတယ်အဇိုက်အိုဟိုးကောင်းပါတယ်ဗျာနော်ဒီပွဲမြရတယ်တဲ့မော်လမြိုင်ကလောင်းကြပါတဲ့တာတရေဘက်ကတဲ့အနည်းနာခံပြီးတော့လောင်းပေးပါမယ်အာကြီးနဲ့လေးွားတာပေါ့ဟိုဟိုနှစ်ယောက်လူသွားတဲ့အတွက်အမတ်ကတော့2 all ဖြစ်သွားပြီဩ3 2ဟုတ်လားဟုတ်ပါဘူး3လားအောင်း3 2ဖြစ်သွားပြီအမတ်ကတော့နော်နေထလင်းစားဖြစ်နေတဲ့တူမာတင်ထားပြီးကိုတရေကောင်းနေဗျာနော်နေမပူဘူးလားဆိုတော့ဘလို့မေးလိုက်တာလဲကိုစမ်းမင်းဦးရဲ့နေပူတာကတော့ဘေးမှာချထားတဲ့ရေတွေပါစုနေပါပြီ။မာတင်ထားပြီးကျွနီအဇိုက်ကောင်းနေဗျာနော်ကျွန်တော်တို့3 2ပဲဗျ။ကဲညနေဆောင်ရင်တော့ကျွန်တော်တို့ကိုတရေ6ပါတော့မယ်။ညနေဆောင်ရင်ကိုမင်းသားကြီးနဲ့တွဲပြီးတော့ကိုတရေပွဲကောင်းကောင်းလေးရှိပါတယ်။မာတင်လိုက်ပြီးကိုကြောင်းကိုတရေကောင်းနေဗျာ။အဆိုင်ထောင်ရှိလားလား။ยืดๆเอ้ยเอาอยู่อ่ะเอาอยู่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 เอาကျော်သက်ပါဖြစ်နေလေကျော်သက်ကနေမကောင်းဖြစ်နေတယ်တဲ့ဗျနော်လေးထက်ရရပြီရပြီနော်လေးထက်တထောင်ရပြီဟဲ့ဟဲ့ဘုံထဲပဲတကြီးအလုံးမကြီးတော့ပဲကြီးရကဲအမှတ်ကတော့2 3ပါဗျအဇိုက်ဘတ်ထားတယ်ကောင်းပါနေဗျတားလေးကျော်သက်ရတဲ့ကြောက်ခဲတွေမဝါပါနဲ့ကွာတဲ့ရေရှည်ဝါမဲ့သွားတယ်မော်လမြိုင်သားကိုရှောင်ပါတဲ့အာကြီးနဲ့လို့မင်းမော်လမြိုင်ကဒါကောင်းနေတာပြောကြည့်ရင်ဟိုမှာသူများမော်လမြိုင်သားတွေကချင်းခတ်တာကောင်းနေရောမင်းမော်လမြိုင်ကနှာဘူးတက်တက်ပဲရတယ်ဟိုမှာအစိုက်တို့ခတ်နိုင်ကြည့်ရင်ဟုတ်တယ်ဗျစူဖန်ကြက်သားရုံလုပ်ငန်းဘေးကကွင်းပါဟုတ်ပါတယ်တကယ်လို့နီးတယ်ဆိုလာကြည့်လိုက်ပါလို့ပဲနေရပွဲလေတဲ့ဟုတ်ကဲ့လွန်ခဲ့တဲ့နှစ်ကပွဲပါဒီပွဲကနော်အခုလွင့်နေတာပါကိုကြီးလို့မနောက်ပါနဲ့ကြွေမှတ်မလားလဲကွာကဲအမှတ်ကတော့42ဖြစ်သွားပြီဗျစာပေရှိကိုဗတ်ထားပြီးကြော်သက်တလုံးချပေးတယ်ကိုကြောင်းမာတင်လိုက်ပြီးကိုတရေအဲ့ဒီလိုအလုံးတွေကတော့ဆယ်ဖို့ဆိုတာတော့ဒါတကယ်ကိုမလွယ်ကူပါဘူးခင်ဗျာနော်ငငယ်တော့အစိုက်ထက်ကောင်းပါတယ်တဲ့ဆုတောင်းလို့ဘူပေါင်းကြီးကြီးရအောင်လို့နော်ကလားလေးကတဲ့အင်ကြီးအဝါနဲ့အဝါလဲလိုက်တာလားတဲ့မဟုတ်ပါဘူးလို့ကလားလေးနဲ့ကျွေးကြီးနဲ့ဘေးမှာပဲအားပေးနေပါတယ်အင်ကြီးအဝါရောင်နဲ့ကတော့ကျွန်တော်တို့ကိုကြောင်းသားပဲဖြစ်ပါနဲ့ကိုကြောင်းမာတင်လိုက်ပြီးကိုတရေကောင်းပါလေဗျာနော်အဲ့ဒီမှာယူတယ်မို့တောက်တယ်ကိုကောင်းတယ်အေးလို့ကိုတဲကွက်လူချင်းတော့ငငယ်တော့ကစိုက်ထားတော့ကောင်းတယ်ဟုတ်ပါတယ်ကိုအိမ်မာတွေကနေရောအပင်းနေပါတယ်အိုးကောင်းလာပါလားဟာကဲအမှန်ကတော့42ဗျာအိမ်မက်ထဲမှာအားပေးနေပါနဲ့ဟုတ်ကဲ့ပါအိမ်မက်ထဲမှာတရေလာချောင်းမယ်လို့နော်ဖះတရားလေးလည်းအိမ်မက်ထဲမှာရွတ်ထားအောင်မစ္စတာဆိုးတဲ့ဟုတ်ကဲ့ပါမစ္စတာဆိုးနော်
จอดตาขวัญบ่าวเนี่ยหนาวท่าเลยจวนนี่มาเรียนไล่ไปอ้ายโอ้โหกองลงมาเลยพี่อ้ายจวนนี่เนทเลนเนี่ยดีตรงเดิมดีตรงยาวเทมหอบบูเลยกบกินยีเลยตุรุลูรุยสีดีเลยอ๋อโอเคป่ะจิตุมีอะไรจะมาเนาะกูจ้างเป็นไอ้พันบิญญาเนี่ยพี่เรียนไล่ไปกูตายโอ้โหไปเทวบ่าวชาเลยด้วยจารุอามาตัดตัวพี่พี่โอเคอำมาก็เราไฟดูบ่าวว่าไดเอ็มพีดาวน์อยู่ท่าเราจันโรอินเตอร์เนชั่นแนลปีบีเว็บเช่นอะไรมาเรียนฮับบี้ก่อนเลยพี่อ๋อจันโรบันเลียนอ๋อขัดไดชงกงับบี้ไดเล่าเลยมาเนี่ยตุ๊ดาเลยแต่ยังเนี่ยวันใช่บีบ่าเลยโอเคบ่าใช่บีไม่พี่สกายมาเราปงบูทับบีบ่าเนาะกูเลชีกษานี่เนี่ยดูดีบ่เนาะเบกษาสมานี่เบโซจินโซจินจโนเยสกายก้าวมามาจ้าลูซาทาไลบ่เนาะจโนเซบีบ่าเมงเนี่ยไซบะกะตะทองเราอยู่เมมะมายีเด้โอเคบ่าล้อๆเสียรอมะยาเตียวพี่อ่ำกะเนาะยางกงเนี่ยมันดลีโลเนเนอลั้นวินีโลบ่าโอเคอ่ำกะรอ25บ่ากูตะเยนอกซีพัวโทท้าบีกูจั่วนี่มีตัวบีมาตินทาเนี่ยไซโอ้โหกาวเจกกะท้องเช็ดท่าเดไดเมเปียมอบีมากอบีซาบีดอกีบัวเนี่ยดอจีเนี่ยตามหอดเนี่ยกูปะกินเนี่ยโอเคป่ะจารุมอบีอ่ะนี่อาบีนี่ด้วยอะเนาะอธุเบเจตุติมาเนมอบีมาดอจีเนี่ยตะเฉิงน้องอ่ะยังผิดแค่ดาเลยแหละไม่ยะได้ป่ะเค้าเนาะซันจองมาลันตองเนี่ยมอบีมาเปียวบีโซบีไตจีมาใบจีแก่ได้กองมาเลยเลยตรียะป่ะมาดินทาบีกูตะเยกองเนี่ยเปียเนาะจารุนี่เลยอะเล่าไม่ซินอ่ะบุล่ะโอเคว่ากูโบชิเฮ้โอเคเปียเนาะจนดินี่อะเล่าน้าไล่ดาบาครับเนี่ยมอลามัยตองโหเดหลูเปียงพี่တော့อ๋อหลูเปียงฉะนี่ดาบ่ฮู้ไม่ยะบุล่ะโอเคหลูเปียงฉะพี่ซ่อนี่บาเนาะกูตะเยยตะบวยลောက်นายออกขับพี่บาโอเคบาซาบิเนี่ยตะชิงอ่ะกวานี่เดกูยี้เดโอเคป่ะเนาะซาบินเนี่ยตัดชิงอ่ะเนาะหอบป่ะเนาะอเนงเงี้ยกวาหานี่ล่ะตุ้ยอ่ะบาเรจ้วยจ้วยทมิ้นเหวไปโลเมียตะเช็ดละเหวไปบาตานี่ตาเนี่ยคุยตายินตาจ้วยตาอ๋อกอซีลาเนยั่วเปียวกอซีลาเนยั่วเปียวเนี่ยพี่เองบาแลสินน้ำมองจ่อสินน้ำมองจ่อเออအဲ့ဒါဟိုနေအော်ရမအောင်ရှိတယ်ပြီးရင်ကျွဲနှလုံးသားပါစားမယ်ကျွဲနှလုံးသားကတော့နှလုံးသားကြီးကြည့်နေနှလုံးသားလည်းတိတ်မကောင်းဘူးမာတီထားရင်ကိုတရဲကောင်းနေဗျကျွဲနှလုံးသားဘီနားပဲယူထားလိုက်ပြီးနေဟောဆရာမင်းသားမလားဘာနဲ့သားမဘောသားနဲ့ပဲမှာကိုဖြူဖွေးကိုဖြူဖွေးဘာဘာနဲ့သားမသားပြီးတော့ကျွန်တော်သုံးရောက်ပဲပေါ့你嘞哇母过了过没你啊个胖母色母大米东北啊啊哪里东呢โอเคป่ะกวางซวยပြောပြမယ်စူပန်ကတော့ဒီနေ့ကြက်ရိုးနေပဲညာပြီတဲ့ဟုတ်ပါတယ်လို့ကြံအများကြီးလို့โอเคကြံနေအများကြီးရှိပါတယ်တဲ့อูจออูจอกวางซูပြောနေတယ်สุพันธ์อ่ะဒီနေ့တော့แจ่อยูเนี่ยญาပြီတဲ့กระซงนี่တပုံကြီးจันနေတယ်တဲ့โกว่ากวางซูဒီมากระซงยั่วတယ်ဘူးမောက်ခုအေးပါกวางငါပြန်ခုသွားပါမယ်โอเคกงกบี้အမှတ်ဘယ်လောက်လဲဗျ72โอเคအမှတ်ကတော့ကျွန်တော်72ဖြစ်သွားပြီဗျာเนาะကျွန်တော်နေဘူးတယ်နော်တဲ့နေမကောင်းလဲဖြစ်နေအောင်မယ်ညီကြီးဟုတ်ကဲ့ကိုဘိုးချီရေမင်္ဂလာပါနော်နိုင်ချင်းရင်ရိုးထိုးပါစားကစားလို့တရေကိုပြောလိုက်ပါတဲ့အဲ့ဒါကျတော့မစော်ဖြစ်တော့ဘူးဗျာနော်ကျွန်တော်တို့ရိုးရိုးထိုးနေကြတော့ဟဲ့ Okay okay ကိုဘိုးချီရေမင်္ဂလာပါကိုကြီးလို့အထယ်တွေပါရောရောင်းအဆင်ပြေလားဗျတတိယနေပါနဲ့နော်ကိုတရေချထားပေးပြီကိုကြောင်းမာတင်ထားတယ်ကိုတရေကောင်းပါလေဗျာနော်ကျွန်တော်တို့အပြင်ရောက်ရင်တော့တထေးလိုလိုဘာလိုလိုတဲ့မူကော့တွေပါတယ်အာကြီးနဲလို့အမင်းလောက်လာလေွားတာပေါ့
မူကော့တဲမှာကစုံရွက်တွေပါတာမင်းမသိဘူးလားကိုတရဲအိုဟိုနောက်ချိတ်ကလေးနဲ့နော်မိထားပြီမဲ့ဒါတော့တဲ့ရလက်ဖြေကမလှပခဲ့ဘူးဗျအားပေးနေတယ်နော်ကိုကြီးဟုတ်ကဲ့ပါအစိုက်ကောင်းနေရောပဲဟောအစိုက်တဲ့ယုံထားပါနဲ့ဟုတ်ကဲ့ပါကိုတရေလလပပနော်အတူမြုပ်လေးနဲ့စားထားတယ်ဗျဒီလုံးကိုတော့နော်ညနေတရေမင်းသားကြီးတဲ့ဘသူနဲ့ဆော့မှလဲအကိုကြီးတဲ့ဟုတ်ကဲ့မော်လမြိုင်သုံးနေပဲဗျကိုတရေကတော့နော်ကြက်သားဝက်သားတွေစားတာများလို့တဲ့ဒီခုနကလုံးကတော့အတူမြုပ်လေးနဲ့ပဲစားထားတယ်အဲကိုတရေကြက်သားနဲ့စားသွားပြီဒီလုံးကခပ်ပါးပါလေးတဲ့ဒီမှာအခြေအနေမကောင်းဘူးတဲ့ငါညီလေးကြီးတဲ့ခက်လှုပ်လှုပ်ပဲတဲ့ဟုတ်ကဲ့ကိုကြီးရေကျွန်တော်တို့အားကစားအင်းကြီးတွေတချို့မြန်မာပြည်မှာဘယ်လိုပို့ပေးလို့ရမလဲကျွန်တော်တစ်ချက်မေးပေးမယ်နော်ကိုမင်းသားကြီးကိုမာနေထားပြီကိုတရေပြစ်တင်ထားတဲ့အစိုက်အိုဟိုကောင်းပါလေဗျာကဲကျွန်တော်တို့ဒီနေ့ကြော်တက်ရဲ့ကစားအားတော့အရင်လိုမဟုတ်ဘူးဗျာနော်နည်းနည်းလေးဒါကျမ်းမာရေးလေးလည်းမကောင်းတဲ့အတွက်ကကစားအားရော့ချနေတာကိုတွေ့ရပါတယ်ကျေးဇူးပါညီလေးရေဟုတ်ကဲ့ကိုမင်းသားကြီးကိုကျွန်တော်မေးပေးကြည့်မယ်ကိုကြီးရေအမှတ်ကတော့73ပါခင်ဗျာဒီထလင်းစားပြီးထိုးထားပြီကြော်တက်တလုံးထုတ်ပေးတာနဲ့ကိုကြောင်းစူးစမ်းထားသေးတယ်ကိုတရေလိုက်ထိုးထိုင်တာပြီဘေးစီကိုနော်နောက်စီကိုကြော်ထက်သွားတဲ့အတွက်အိတ်ချင်းသွားပြန်ပြီဗျအိတ်တရီပါနော်ကြောင်းတရေတွဲပြီတဲ့ဟုတ်ပါတယ်လို့ကြောင်းတရေလည်းလောလောဆယ်တော့မချောင်းနိုင်သေးဘူးဗျအားပေးနေတယ်ဟုတ်ကဲ့ပါကိုရိုက်တော်ရေမင်္ဂလာပါနော်အိတ်တရီပါစုဖန်ကတော့ဒီနေ့တော့သွားပြီတဲ့ဟုတ်ပါတယ်လို့ဒီနေ့စုဖန်ကတော့လောလောဆယ်အယူခံကိုမရသေးဘူးဗျနော်လောလောဆယ်မော်လမြိုင်ကနေအလူခံလာတဲ့အစိုက်တို့အတွေ့ရတော့ကျွန်တော်တို့ဆက်လက်ပြီးတော့အလူခံနေစေပါနော်အိတ်တရီပဲဗျမာတင်ထားပြီပိုက်ကောင်းထောက်ပြီးတော့လွင့်ဆင်လာတယ်ဗျချင်းလုံးကဒီဘက်ကိုနော်ဟိုဘက်ကတဖန်တော်တော်မာတယ်တဲ့မလှဘူးတဲ့ဟုတ်ကဲ့ကိုပိုးချီရေတရေတို့ကတော့တဲ့ကြက်ဖင်စီဘူးတောင်မှငတ်ပြီတဲ့ကဲညနေစောင်းမှကြည်ပါတော့ဖိုးအိပ်ပါအမတ်ကတော့နော်ကျွန်တော်တို့အဇိုက်ကောင်းပါလေကြာနော်ပထမပွဲပဲသူနိုင်လဲဆိုတော့တဲပွဲကနှစ်ပွဲလုံးမော်လမြိုင်နိုင်သွားပါတယ်ခင်ဗျာเนาะစောနာဆက်ပွဲလဲကိုတရေတို့ရှုံထားပါတယ်အမတ်ကတော့ဖိုးအိတ်ပါခင်ဗျာကိုចောင်းစားပစ်ပြောင်းထိုးတော့မယ်ဗျာเนาะမော်လမြိုင်အတွဲကညီတယ်တဲ့တရေတို့မလွယ်ဘူးတဲ့ဟုတ်ပါတယ်ဗျာကိုတရေကလည်းမလွယ်တာတွေဘုမသူကတအားလုပ်ပြချင်တာပါเนาะမာတင်ထားပြီကိုတရေเนาะကိုတရေချင်းစဲတဲ့နေရာမှာပဲလွင့်ဆင်သွားတယ်ဗျာမီးထွင်းထားတာလားလင်းနေရောပဲဟုတ်ပါတယ်ညီလေးလေဝဲရေနော်လောလောဆယ်တော့မီးမထွင်းလဲကိုတရေတို့မျက်နှာနဲ့တင်အလင်းရောင်နေရှိနေပါတယ်နော်မာတင်ထားပြီကိုတရေလိုက်ထိထားတဲ့အစိုက်မိသွားပြီကျွတ်နီမာတင်ထားပြီအစိုက်ကဲတိုင်ကတော့လောင်းဘောအဖြစ်အကြောင်းပြောထားတဲ့အတွက်နော်ကိုအကြောင်းစာဖြစ်ကိုပြန်ကြည့်ရမယ်ဗျကွင်းကတော့အေးနေမှာပဲနော်ဟုတ်ပါတယ်ခင်ဗျာသိုးရင်လည်းဝင်နေရတယ်လို့ပါပဲဘလောက်ထိအေးသလဲဆိုရင်တော့ရေခဲတုံးကိုနှင်းဆောင်ထားတဲ့အတိုင်းပဲเนาะဇိုက်ကောင်းနေပြန်เนาะကျွန်တော်တို့အမှတ်ကပြက်လာကြီးလားဟာတဲ့လေဝါတာပေါ့အမှတ်ကြီးကဘယ်နဲ့ထိုင်ပြီးကိုမမှန်နေမှမသိအားပေးနေပါလေဗျာတဲ့လိုင်းလွင်းတဲ့ကိုဟုတ်ကဲ့ပါကျွန်တော်ဖုံးစီရလဲမမောနေမနှက်ကနေရတော့မှနှစ်ယောက်သားအေးချင်မှုတူထွက်လာကျွန်တော်မခေါ်ဘူးနော်တဲ့ကိုဖန်ခင်ဘလို့ကိုဖန်ခင်တော့ကိုပကင်မှာလေဝါတာပေါ့ကိုတရေဟာကျွတ်နီကောင်းလုံးပါလေဗျာဒီနေ့ကတော့ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်ကျွတ်နီတို့ကတော့လုံးဝပဲဗျာတကယ်ကိုအမခမ်းပဲဗျာနော်ကျွန်တော်တို့ကိုတရေလိုမျိုးနော်မိုးချိုးဖွားစိတ်ဆိုးဖွားအောင်တော့မှခြေပြားလေးနဲ့ကောက်ထားတာပါနော်ကိုကြောင်းဘယ်နဲ့တင်လိုက်ပြီအိုဟိုပိုက်တိုးပြန်ပြီဗျာစော်နဲ့ဒုတ်ထိုးစားပြီးတော့နေပါတယ်တဲ့အမှတ်ကြီးကတော့နော်ပျက်စီးနေတဲ့အမှတ်ကြီးကတော့ခုချိန်မှာစော်နဲ့ဒုတ်နဲ့ထိုးခံနေရပါတယ်တဲ့ဟုတ်ပါအောင်ဒုတ်ထိုးစားနေပါတယ်တဲ့ကျော်တက်ကဖရာကြီးကလာတယ်ဟုတ်ပါတယ်ဗျာနော်ပကိုးဖရာကြီးကပါကျော်တက်ကကိုကြောင့်ကိုတရေဘတ်ထားတယ်ကောင်းပါနေဗျာ
နော်ချင်းလုံးဟာအင်မတန်မှနှိမ့်သွားတဲ့ချင်းကိုကိုတရေပတ်ထားတာတော့အင်မတန်မှလှပပါတယ်နော်ကျွန်တော်တို့ကိုပကင်ရဲ့ဖန်ပါတဲ့ပိုင်ပိုင်ဖြိုးညီလေးရေဘယ်တွေရောက်နေလဲမော်လမြိုင်သုံးကပြစ်တိုင်းတောင်တို့နဲ့ပြန်ခတ်တင်နေတဲ့ဟုတ်ကဲ့အဲ့ဒီပွဲဖြစ်ဖို့များပါတယ်နော်ပြစ်တိုင်းတောင်တို့နဲ့ပြန်ခတ်မှာများပါတယ်ခင်ဗျာဟယ်လိုညီလေးအေးโอเคโอเคโอเคมีไปจิมั้ยเนาะเบบักก็ไจ้เลยสัวบาตะคาเนี่ยสายยีทาเลยเนาะอ๋อโอเคโอเคลาจี้จินเนี่ยเด้สอก็มาลาค้านโลอาอีเนี่ยโลมูโลตองมามาชูเดียมีแต่กองอ่ะสอดิบายเนี่ยเปียวนะไอดอรู้ก็တော့เนาะมาดินทาบีอไซก้อมมาเลยเปียเนาะอไซเยกะซ้าอ่ะตะเกออะมะคันเมเปียเนาะจูนโลนี่เลยค้านค้านนี่มากูจ้องเปลี่ยนไปมั้ยเนาะอีเอ้ยไซรุตรงจนเราไอ้จองละเลี้ยงไม่ดีอ่ะแล้วจะปล่อยให้ไปมั้ยรู้เนาะจะจะเสร็จไปก็เนาะไม่ต้องครับโอเคนี่เลยโอเคกูเปลี่ยนเสร็จทาไปมั้ยเนาะเจมลาได้ป่าวเจมมูมาละเจมวนะเปลี่ยนကိုတရေဘတ်ထားတယ်ဗျအမကတော့ကျွန်တော်ဖိုက်လက်ပါခင်ဗျာအမကတော့နော်ထောက်ဝက်ပေးဗျာနော်ခောက်ချိုးဗျခမုတ်ခါဟယ်လိုကောင်းလေးမြန်မာပြည်မှာကရဲလိမွေးပွဲပွဲရှိတယ်ဘယ်ကကြိုက်လို့လဲကြိုက်လားအဲ့ပွဲတွေစောကြည့်နေတစ်ချက်လေးကြည့်ပေးမယ်ခဏเจลွင်โมเนี่ยมาลาจิเนี่ยแหละวนาเนี่ยเบลีเนี่ยแหละเบลีอ่ะตองญุ่นเบลีแหละนาเนี่ยเบลีเยเลนโมเนี่ยเยเลนโมเนี่ยมาลาจิลองจินน่ะแหละบันอกอกไม่พ่นยะดีลูกอกูยีแหละโอเคป่ะบันอกอกพ่นพี่ดาเนี่ยสกายสกายโหเสร็จตวยไล่ป่ะครับเนี่ยลองลงยะบาดเนาจะแม่นาได้แหละไม่อยู่เลยอ่ะอาบิงงงโอ้โหสิไม่ใช่ไม่ใช่เราไปหาไปได้คุณน่ะต้วยปูได้ตัวอ่ะเนาะเมย์ป่ะคือพ้งสัตว์น่ะไม่ไกลปูเด้ญีเล่สกายสกายโหเสร็จไล่ป่ะเนาะไก่ไปมั้ยเนาะสกายสกายโหเสร็จไล่ป่ะท้ายมาอลุบไปตาล่ะเด้ท้ายอ่ะโอเคอลุบก็รอโกบากูเป็ดฉินนี่ยะเป็ดตาป่ะเว้ยเค้าเนี่ยเนาะเน้ทาบีอ๋อมาเลยป่ะดีนี่อ่ะอลุบไม่เป็ดป่าวเค้าเนี่ยเนาะน้าไล่ตาป่ะအပင်းနေပါလေကိုတဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျွန်းဤမာတင်လိုက်ပြီးအဇိုက်ရဲ့ကစားအားတော့တကယ်ကိုဗျာတကယ်လေးစားဖို့ကောင်းပါတယ်နော်ကစားအားရဲ့လုံးဝကြမတော်ဘူးဗျာကိုတရေကောင်းပါတယ်ဗျာဒီပွဲလဲရှုံးမှာပါပဲတဲ့အားကြီးနေလို့ကြော်တတ်နဲ့ခတ်ဘူးတဲ့ကိုတရေထထိုးထားပြီကျွန်းဒီမာတင်ထားတဲ့အဇိုက်ဟိုဟိုကိုကြောင်းတဲ့ကိုတရေနော်နှစ်ယောက်လူဆယ်တဲ့နေရာမှာပဲလွဲချော်သွားတယ်ဗျကိုပြီးရအမှတ်ဘယ်လောက်လဲကဲအမှတ်ကတော့လက်စစ်ပါအဇိုက်ကကောင်းပါတယ်ဗျဟုတ်ပါတယ်နှောင်ကျိုးလေးကြီးနော်ဘယ်နေရာလဲဘရိုဆိုတော့ဟုတ်ကဲ့ FN ကြက်သားယုံအနီးကနော်ဇီးပင်ကွင်းမှာချင်းကွင်းရတာနော်ကိုချောင်းစာပေကတော့ပိုက်တိုးသွားတဲ့အတွက်ဒီဘက်ကနော် site တစ်မျိုးနဲ့အဆိုင်ရဲ့ချုပ်ကြည့်ရမယ်ဗျာနော်ချုပ်စာပင်အမလက်စစ်ပါပဲခင်ဗျာတိတ်ကြော်တတ်တလုံးချပေးပြီးရောကိုချောင်းမတင်ထားတဲ့ကိုတရဲကောင်းနေဗျာနော်အကိုရဲ့လိုက်ကိုအမြဲတမ်းကြည့်ဖြစ်တယ်တဲ့ပုံပြင်ရိုင်းဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်လှပူလီကတဲ့ဘယ်လေးပါဆိုတဲ့အော်လှပူလီကဘယ်လေးလားသိတယ်လို့ဘယ်လေးဆိုရင်အဇိုက်ကဘယ်မှာနေတာလဲဆိုတော့အဇိုက်ကလောလောဆယ်ထိုင်းနိုင်ငံချွန်ပူလီမြို့မှာနေပါတယ်နော်တကယ်လို့ကြိုက်တယ်ဆိုရင်အဲ့ဒီမှာသွားပြီးတော့ရေသားကားတွေပြောလို့ရပါတယ်အိုဟိုအဇိုက်ရဲ့ချုပ်နော်ကျွန်တော်တို့ကိုကြောင်းဆင်ထွက်သွားတဲ့အတွက်အမှတ်ကတော့ကျွန်တော်တို့ထက်စင်တဖန်เนาะရရှိသွားပြန်ပြီဗျာ
ဝမ်းစစ်ပါကဲဝမ်းစစ်မှာကိုတရေတို့တော့လွမ်းရစ်မလားဆိုတော့စောင့်ကြည့်ရမယ်ဗျကိုเจ้ามาတင်လိုက်ပြီးကိုတရေကဲကိုငပီကတော့ဖောင်းပေးထားတဲ့တို့อ่ะเนาะ2စစ်ဖြစ်သွားပါပြီအစာရဲ့ချုပ်စားပြင်ထိုးထားပြီကိုเจ้ามาတင်ထားတယ်ကောင်းပါလေဗျာเนาะစစ်တူပါကဲမော်လမြိုင်ဘက်တိုင်းအောင်ခေါ်ထားပါလေအားပါလားမနမရဘာပြရလားအစားရတဲ့ညီနေတဲ့နေရာနဲ့နီးတယ်တဲ့နောင်ချမှာတဲ့ရွှေကျင်ကဘယ်လေးတဲ့ဩโอเคပါဘယ်ကွင်းလဲစူဖန်ကွင်းပါเนาะကျွန်တော်တို့မမနာဘယ်ရောက်လဲကွတ်ဆိုင်ဆိုင်ဆိုင်မယ်အေးဒီပွဲပြင်းနေတယ်မသိနိုင်ဘူးနားတော့ကဲဝေးသွားပြီဗျကိုတရေရဲ့နော်စာပေကတော့ကိုចောင်းသိမ့်မလုံနိုင်တော့ဘူးတဲ့ဟုတ်ပါတယ်အစိုက်ကိုသဘောကျတယ်တဲ့ဟုတ်ကဲ့သဘောကျရင်မှာကြားလို့စာထားခဲ့ပါကိုပြောခြင်းတဲ့စကလုံးလေးတွေကိုနော်ကျွန်တော်ပြန်ပြောပြပေးပါမယ်ခင်ဗျနာနာပြီးတော့ခတ်ပါအစိုက်ရေးတဲ့အစိုက်ကိုနာနာပြီးမခတ်ခိုင်းမှနဲ့ကျွန်တော်ကိုလည်းနာနာပြီးပြောမောမယ်နော်ကျွန်တော်မျိုးကြီးတချင်းလေးရလို့ပေါ့နော်အဲ့လိုမျိုးလေးကျွန်တော်လည်းပြန်ပြီးတော့စိတ်ပူပေးကြပါကောင်းနေဗျာအစိုက်အမှတ်ရှာထားတဲ့တော့ဟုတ်လားဟုတ်ကဲအမှတ်ကတော့ဟုတ်စစ်ဖြစ်သွားပြန်ပြီဗျာနော်ကျော်တက်မာတင်ထားတဲ့ကိုတရေပေါက်ချက်ကအကြောင်းမဖွယ်ကောင်းပြီမဲ့နောက်စီးရဲ့နော်နောက်ကိုကြာသွားတဲ့တော့မော်လမြိုင်ကတော့ထမင်းစားလက်မှတ်ကိုစတင်ပြီးကင်လိုက်ပြန်ပြီဗျာဝိုင်းစစ်ပါကိုကြောင်ဘယ်နဲ့ဖမ်းပြီးညာနဲ့တင်းနေကိုတရေကောင်းနေဗျာကိုတရေလည်းကျွန်တော်တို့ပြော့လာပြီဗျာတပြေးပြေးနဲ့အဖွင့်စောကြည့်လိုက်တဲ့အစိုက်ရဲ့ကန်းနေတဲ့ကိုတရေမနိုင်ပါဘူးတဲ့ဟုတ်ကဲ့ပါစားအောင်တော့မနိုင်ဘူးဗျာเนาะအဖွင့်ဆိုရင်ပိုဆူးမှာပါအကိုမောလို့ရင်းနဲ့ရေလာတိုက်ပါမယ်တဲ့မန္တလေးကနေပြီးတော့တဲ့အာကြီးနဲ့မန္တလေးကနေလာရင်ကျွန်တော်ကဒီကနေပြီးတော့တစ်ခါပြန်ပြီးတော့မုံဝယ်ကျွေးသွားပါမယ်เนาะအစိုက်ရေးစိတ်အေးထားပါတဲ့ကိုကြောင်ဘယ်နဲ့ဖမ်းပြီးတော့ညာနဲ့တင်လိုက်ပြီးကိုတရေကောင်းနေဗျာเนาะကျော်တို့အပိနေတဲ့အစိုက်ရေးတဲ့တကြုံနေသားတွေဆိုတော့တဲ့ဘယ်ကျွန်းလဲမသိဘူးเนาะကျွန်တော်တို့ကျွန်းကဘယ်ကျွန်းလဲလို့တသက်တကြုံမဖြစ်စေနဲ့တသက်တကြုံတော့မဖြစ်စေနဲ့လို့အစိုက်ပတ်ထားတယ်ဗျာကောင်းပါလေနော်အစိုက်ရဲ့ဘဝပတ်မလားနော်ဆွဲမလားဆိုတော့မသိမသေးကွဲဘူးဗျအခုပြောနေတဲ့လူရဲ့ရုပ်ပုံလေးကိုပြပေးပါအောင်တဲ့ကျွန်တော်ရုပ်ပုံမဟုတ်ဘူးကျွန်တော်လောလောလည်တော့အသက်ရှိထင်ရှားနော်ကျွန်တော်လူသားစစ်စစ်ပါခဏနေပြပေးပါမယ်ရုပ်ပုံကြည့်ချင်းတော့ကျွန်တော်ရဲ့စကိုင်းဆိုင်မက်ဆေ့ချာကို highlight ပါကျွန်တော်ပုံနေပို့ပေးပါမယ်ခင်ဗျာနော်စာပြီးထိုးထားတယ်ကိုကျွန်းဒီမိုက်တင်လိုက်ပြီးဇိုက်ကောင်းပါလေဇိုက်ရဲ့ကျွန်တော်တို့အဇိုက်ကတော့၅ဘီနှစ်ဆိုရင်တော့ဟိုဘက်ကိုတော့ပိုက်ခုံကြော်မဲ့သဘောရှိတယ်ဗျကိုကြောင့်မာတင်ထားတဲ့ကိုတရေကောင်းနေဗျကိုတရေစိတ်ဆိုးဖွားနော်ပိုက်ကောင်းကိုတော့ထိမှန်ပြီးကြာလာတယ်ဗျချင်းကွင်းလေးကအေဂျင့်နေတော့ဟုတ်ပါတယ်လို့အေဂျင့်ရုံနဲ့မကပါအောင်ဈေးပန်းတွေလည်းဒီမှာခင်းလို့ရပါတယ်နော်ဘလူးကျွန်းကပါတဲ့ဟုတ်ကဲ့ပါဟိုဘက်ကတော့ကျွန်တော်တို့ကိုတရေကတော့တရေကျွန်းကပါခင်ဗျာနော်ကဲခုချိန်မှာဆိုတော့တရေကျွန်းနဲ့ဘလူးကျွန်းတော့တွေ့နေပြီဗျကိုကျောင်းမာတင်ထားတဲ့ကိုတရေပေါက်တယ်ကောင်းနေဗျာနော်ဒီဘွေလိုက်ဆယ်နေတယ်ခင်ဗျာတရေကွာနဲ့ပြစ်ထားတယ်โอเคไลน์ล้วนเนี่ยလူရဲ့ရုပ်ပုံကိုကြည့်ခြင်းနဲ့ဆိုလို့เนาะကျွန်တော်တောင်းဆိုလို့အကြောင်းပြုအောင်ပြလိုက်ပါပြီလို့ပြီးမှဘုံကြီးចောင်းသွားပြီးတော့ကမ္မဝါးတွေမှာဖတ်ပါနေเนาะไลน์เสียရဲ့ရုပ်ပေါက်ကတော့ဒုတ်ထောက်ထားတဲ့အတိုင်းပါပဲခင်ဗျမာတင်ထားပြီအဇိုက်ကိုတိအာကိုចောင်းသားခြေကုံလေးနဲ့ဖမ်းတာတက်မလာဘူးပြချင်းอ่ะเนาะအကိုရဲ့ညာဘက်ချမ်းလမ်းမဘွားနေအားပေးနေပါတယ်တဲ့။အော်အဝေးရနေလာမှာဘူးတဲ့။ကိုင်းနေထီလာခဲ့ပါလားလို့။အစားဘယ်နဲ့ဖမ်းထားလဲ။ခေါင်းနဲ့ပြန်မရတော့ဘူးပြန်နော်ကျော်တို့
ဟုတ်ကဲ့ပါအပြောတော့ကြွေပါတယ်တို့နော်အပြောကြွေလုံးနဲ့မြို့ကြီးသူရေမာတင်လိုက်ပြီးအစိုက်ကောင်းနေဗျာအစိုက်ကလည်းလုံးဝဟိုတစ်ချက်လေးမှဟိုပြက်ချင်းမရှိဘူးဗျာနော်အချောကြီးဟားတယ်အမ်အဖက်တွေထည့်ထားလို့ပါနော်တရရဲ့နောက်စီးဖွားတော်တော်လေးကျသွားပြီတဲ့ဟုတ်ပါတယ်ခင်ဗျာဒါကတော့ training လေးအစကားပြောတာဖြစ်ပါလိမ့်မယ်နော်လက်ရှိလောလောဆယ်တော့ကိုတရရဲ့နောက်စီးဖွားတွေတိတ်မနင်းရပဲနဲ့လီပါပဲနင်းနေရတယ်ခင်ဗျာနော်ကျွန်တော်တို့လီပါတွေနင်းမှများတော့လောလောဆယ်တော့နော်ကီလီတာမီတာအတက်မှာဂီယာညံ့ညံ့နေတယ်ဗျာဒီပွဲတွေကတော့ကိုတရရဲ့တော့လီပါတွေနင်းမှများတော့ကီလီတာမီတာအတက်မှာနော်လီပါညံ့နေတဲ့အတွက်လောလောဆယ်နှစ်ပွဲခတ်တာနှစ်ပွဲလုံးကတော့ရာဂိုင်တုံးကအရှုံးဘက်မှာဥတီနေတယ်ဗျာနော်ဘလူကားတဲ့တက်လေးနဲ့ပဲတဲ့ဘဲကြီးလောက်တယ်လေဝါတာပေါ့ဘလူဖြစ်လို့ဘဲကြီးစော်တော့ကြီးခိုင်းမှာလေဝါတာပေါ့အာကြီးနဲ့ဒီထလင်းဒီလောက်ထုတ်ပေးလိုက်ပြီးအဇိုက်တန်းနေပြီဒိုင်ကတော့ဖောင်းဘောဖြစ်အကြောင်းပြောထားတဲ့အတွက်အမှတ်တမှတ်တော့ရရှိသွားပြီဗျကဲအမှတ်ကတော့ကျော်တို့ဘလောက်ပါ7 point မှာကျော်နီမာတင်လိုက်ပြီးအဇိုက်လိုက်လိန်ထားတဲ့အာကောင်းနေဗျာနော် point 7မှာအမှတ်ကတော့ကျော်တို့ကျင်းနေတောင်းတာအင်းကိုဖုံးကဆောင်းနေတာကျင်းနေကုလားအော်